Mingalava, MITDC, Community Jamane, just like Bade, Maria, MITDC, Shenego, subscribe Adibusi, subscribe don't do Jimade, not to what the Pibade, imagination, Jamet and Hazagara, Ruby Polishama, Shida, Dima, Editima, Edima Shida, Kafia, Kopia, Pisk, John Ocean Jabetama Pibade. The Polega the Pendiligo, Quidoshin, so in the Malaso, Turina celebrate Bame, celebrate a maybe celebrating that Turina celebrate Abade, the Mara Lasso Turina celebrate Bame. That's the mass selection went to Babi. The Polego of Chetoshin, so in anything I see there, the Macaf Coneleba, give up a gas so in, control S. Conebilia Bade. Kyo baga so yin control x ko နေပြရပါတယ်ရှင်းပြလိုက်ပါမယ်ဒါစဉ်းစားဒီမှာပုံလေးပြတ်တဲ့ကိုများမှာဖြစ်ပါတယ် cap ကတော့ပုံလေးတွေကိုဖြစ်ထုတ်တဲ့အခါအသုံးပြုပါတယ်ဒီနေ့မှာ color ကတော့အပြောင်လေးဖြစ်နေပါတယ်ဒီမှာ set background မှာ color အပြောင်ထားပဲဒီနေ့မှာ color အပြောင်ပေါ်တာဖြစ်ပါတယ်ဒါမှာဆက်ထုတ်တဲ့ပုံကို copy ပေါ်ချင်တယ်ဆိုရင် edit မှာ paste ကိုနှိပ်လိုက်ပါဒါဆိုဒီမှာပုံလေးကိုပြရတော့များမှာဖြစ်ပါတယ်။ငကိုရှိတဲ့ပုံကတော့ပျောက်တော့ပါတယ်။ဒီထည့်လိုက်တဲ့ပုံကပြချလိုက်တဲ့အခါ layer အသက်တစ်ခုအနေနဲ့ကိုပီပေါ်လာပါတယ်။အဲဒါဒီမှာသူနဲ့တူတဲ့ပုံစံဒီမှာပုံလေးတစ်ပုံထည့်ရလာပါပြီ။ငကိုတက်ပဲပြန်ထားချင်တယ်ဆိုရင် keyboard က Ctrl Z နဲ့ back ဆွဲလိုက်ပါမယ်။ဒီ selection လေးကိုဖျက်ချင်တယ်ဆိုရင် keyboard ကControl D နဲ့ဖြစ်လိုက်ပါ Cap ကတော့ပုံလေးတွေကိုဖြစ်တဲ့အခါအသုံးပြုပါတယ်ဒီနေ့မှာဒီ background ကိုပြောင်းချင်တယ်ဆိုရင် background လေးကို create ညှက်လိုက်ပါပြီးရင်မှာမိမိနဲ့တက်တဲ့ color လေးတွေကိုပြောင်းပေးလို့ရပါတယ်နာမ color ကိုဒီအဝိုင်အောင်လေးထည့်လိုက်ပါမယ်ပြီးရင် okay ကိုညှက်လိုက်ပါဒီနေ့မှာဒီပုံသုံးပုံကသူနဲ့တူတဲ့နောက်ထပ်ဒီပုံလေးကိုထည့်ပေါ်ရှင်တယ်ဆိုရင်လက်စာလာဆိုတွင်းနဲ့ select လိုက်ပါမယ်ဒါဆိုဒီမှာ select လေးဝင်သွားပါပြီပြီးရင် edit ထဲမှာရှိတဲ့ copy ကိုညှက်လိုက်ပါသူနဲ့တူတဲ့နောက်ထပ်တစ်ပုံထည့်ပေါ်ရှင်တယ်ဆိုရင်အဲ့ဒီမှာရှိတဲ့ paste နဲ့ paste လိုက်ပါမယ်။ဒါဆိုဒီမှာ layer တက်တစ်ခုအနေနဲ့ပုံလေးတစ်ပုံထည့်ရတော့များမှာဖြစ်ပါတယ်။ဒါပေမဲ့ဒီနေ့မှာပုံကမပေါ်သေးပါဘူး။ mode 2နဲ့ရွှေ့လိုက်ပါမယ်။ဒီပုံကိုသိချင်တယ်ဆိုရင်ဒီ downlink ကနေအကြည့်သေးလို့ပြလို့ရပါတယ်။ဒီနေ့မှာနောက်ထပ်တစ်ပုံထည့်ပေါ်ချင်တယ်ဆိုရင်လည်းအဲ့ဒီထဲမှာရှိတဲ့ pasteအဲ့ဒီမှာရှိတဲ့ paste ကိုနှိပ်လိုက်ပါ keyboard ကဆိုရင် Ctrl V ကိုနှိပ်ပြလို့ရပါတယ်နောက်ဆိုဒီမှာနောက်ထပ်ဒီပုံထည့်ပေါ်ရတာကိုများမှာဖြစ်ပါတယ်နောက်ထပ်ထည့်ပေါ်ရှင်တယ်ဆိုရင်လည်းအဲ့ဒီထဲမှာရှိတဲ့ paste ကိုနှိပ်လိုက်ပါ keyboard ကဆိုရင် Ctrl V နဲ့နှိပ်ပြလို့ရပါတယ်နောက်ဆိုဒီမှာပုံလေးထည့်ပေါ်ရတာကိုများမှာဖြစ်ပါတယ်ပုံတွေကတော့အကုန်လုံး layer တက်တစ်ခုနဲ့ထည့်ပေါ်လာပါတယ်နောက်ထပ်ထည့်ပေါ်ရှင်တယ်ဆိုရင်လည်းအဲ့ဒီထဲမှာရှိတဲ့ paste ကိုနှိပ်ပြလို့ရပါတယ်ဒီပုံလေးတော့မလို့ရှင်ဘူးငကိုပုံစံနဲ့လည်းပဲပြန်ထားရှင်တယ်ဆိုရင်အဲ့ဒီမှာရှိတဲ့ဒီမှာ Indoor Feed Test Bound ဆိုပြီးရှိပါတယ် Indoor Feed Test Bound ကိုဖြန့်ချလိုက်ပါဒါဆိုဒီမှာပုံလေးတဲ့ပြန် back ဆွဲတော့ကိုများမှာဖြစ်ပါတယ် keyboard ကဆိုရင်တော့ Ctrl Z ကိုနှိပ်ပြလို့ရပါတယ်ဒါဆိုဒီမှာ layer လေးအကုန်လုံးပြောင်းသွားပါတယ်ဒါကတော့ငကိုပုံစံလေးဖြစ်ပါတယ်ဒီ selection လေးကိုဖျက်ချင်တယ်ဆိုရင် select မှာရှိတဲ့ဒီ select ကိုနှိပ်ပြလို့ရတယ်လို့ keyboard ဘက်ကဆိုရင် Ctrl D ကိုနှိပ်ပြလို့ရပါတယ်ဒါဆိုဒီမှာ selection လေးပြောင်းသွားပါပြီဒီပုံမှာလည်းဒီလူပုံကိုဖျက်ထုတ်ချင်တယ်ဆိုရင်ဒီမှာလာဆိုတွင်းနဲ့ select ပြလိုက်ပါမယ် select ပြတဲ့အခါမိနစ်တက်တဲ့တွင်းနဲ့ select ပြလို့ရပါတယ်ဒါဆိုဒီမှာ selection လေးဝင်သွားပါပြီပြီးရင်အဲ့ဒီထဲကိုဝင်ပါမယ်ဒီပုံကိုဖျက်ထုတ်ချင်တယ်ဆိုရင် cap ကိုနှိပ်ပါမယ်သူနဲ့တူတဲ့နောက်ထပ်ဒီပုံကိုထည့်ပေါ်ချင်တယ်ဆိုရင်တော့ copy ကိုနှိပ်ပြရမှာဖြစ်ပါတယ် copy ကိုနှိပ်
copy ကိုဆိုရင် keyboard ဘက်က Ctrl စနစ်နဲ့ပြလို့ရပါတယ် Cap ကိုဆိုရင်တော့ keyboard ဘက်က Ctrl X စနစ်နဲ့ပြလို့ရပါတယ်ဖြတ်တော့ရှင်နေဆိုရင် Cap ကိုရွေးလိုက်ပါဒါဆိုဒီမှာပုံလေးပြောတော့ကိုများမှာဖြစ်ပါတယ်ဒီမှာ set background မှာအဝါရောင်ထပ်တာဖြစ်ပဲဒီနေ့မှာအဝါရောင်လေးပေါ်တာဖြစ်ပါတယ်ကဖ်နဲ့ဖြစ်တော့ပြီဆိုရင်ပုံအတိုက်ပေါ်ရှင်နေဆိုရင်ဒီမှာ edit မှာရှိတဲ့ paste ကိုညှက်လိုက်ပါဒါဆိုဒီမှာ layer အတက်တစ်ခုအနေနဲ့ပုံရလာပါပြီဒါပေမဲ့ငကိုပုံကတော့ဒီမှာပြောတော့ကိုများမှာဖြစ်ပါတယ်ငကိုပုံစံနဲ့ပဲပြန်ထားရှင်တဲ့ဒီပုံကိုမလို့ရှင်ဖို့ဆိုရင် keyboard က Ctrl Z နဲ့ပဲဆော့လိုက်ပါဒီမှာဒီငကိုပုံလေးကိုကြောက်ရှင်ဖို့သူနဲ့နောက်ထပ်ပုံလေးဒီပုံထပ်ပေါ်ရှင်နေဆိုရင်အဲ့ဒီထဲမှာရှိတဲ့ copy ကိုညှက်လိုက်ပါဒါဆိုဒီနေ့မှာပုံကတော့ copy ကိုနှိပ်ထားပါတယ်ပြီးရင်အဲ့ဒီထဲမှာရှိတဲ့ paste နဲ့ပေါ်လိုက်ပါမယ်ဒီဘက်ကဆိုရင် Ctrl B ကိုနှိပ်ပြရပါတယ်ဒါဆိုဒီမှာ layer တစ်ခုနဲ့ပုံလေးပေါ်တော့ကိုများမှာဖြစ်ပါတယ်ဒီနေ့မှာပုံထည့်ရတာကြောင့်မမြင်ရပါဘူးဒါကြောင့် mode 2နဲ့ရွှေ့လိုက်ပါမယ်ဒီဘက်ကအကြည့်ကြည့်လို့ရှိနေဆိုရင်ဒီမှာ down လေးတောင်းကနေအကြည့်သေးလို့ပြလို့ရပါတယ်ပြီးရင် enter ခေါက်လိုက်ပါနောက်ဒီဘက်ထည့်ပေါ်ရှိနေဆိုရင်လည်းဒီမှာ page လိုက်ပါမယ် keyboard ဘက်ကဆိုရင် Ctrl B ကိုနှိပ်လိုက်ပါဒါဆိုဒီမှာထည့်ဒီဘက်ထည့်ပေါ်လာပါပြီပြီးရင် enter ခေါက်လိုက်ပါမယ်ဒီမှာပုံထည့်ပေါ်တဲ့ဒီမှာ layer တစ်ခုအတိုက်ပေါ်လာပါတယ်ဒီပုံလေးကိုသိရှင်နေဆိုရင်တော့ဒီမှာ file ထဲမှာ shift R ဆိုပြီးရှိပါတယ် shift R ကိုနှိပ်နေပါမယ်ပြီးရင်မိတင်မဲ့ file ကိုရွေးပြလိုက်ပါ desktop ပုံက simple ဒီဘက်လေးမှာတင်လိုက်ပါမယ် file นี้မှာတော့မိနဲ့တက်တဲ့အမြင်ကိုရွေးပြလို့ရပါတယ်ဒီမှာနားမှာ00ဝင်လို့ရလိုက်ပါမယ်ကိုညှက်လိုက်ပါဒီမှာတော့ quality မှာတော့စနစ်ထားဖြစ်ပါတယ်စနစ်ကဒီမှာ maximum အများဆုံးဖြစ်ပါတယ်ပြီးရင် okay ကိုညှက်လိုက်ပါ keyboard ဘက်ကဆိုရင် enter ခေါက်ပြလို့ရပါတယ်ဒါဆိုဒီပုံလေးကိုသိမိတော့ပါပြီဒါဆိုရင်ညီမဒီနေ့ရှင်းပြပေးတဲ့သင်ခန်းစာလေးကိုနားလည်လို့မြင်နိုင်ပါတယ်ညီမရဲ့ဒီသင်ခန်းစာကိုကြက်နေတဲ့တဲ့ဆိုရင်တော့ like and subscribe လေးလုပ်ပေးပါအောင်နော်ကြည့်ရှုပေးတဲ့အတွက်လည်းအားလုံးကိုကျေးဇူးတင်ပါတယ်